ရှာဖို့တဆင်ကြီးတာမရှာဘူးဘာလို့လဲဆိုတော့အဲ့လိုလေကိုကိုရိုင်းကကားတကယ်မရှိဘူးပဲဒါပေမဲ့ကားရှိရဲဆိုပြီးအဲ့လိုမျိုးတွေခမားကားရင်းနဲ့ဟိတ်ဟန်ကြွားကြတဲ့သူတွေပါရှိရဲဒါပေမဲ့တကယ်ကြီးကရှက်မှာကြောက်အဲ့လိုလူတွေမှရှက်မှာလीနော်မှားညီမတယောက်တည်းအဲ့လိုတဆီစီးရရှက်စရာလို့ထင်တာမဟုတ်အကုန်လုံးလည်းတဆီစီးနေရတာပဲဆိုတော့လीအဲ့တော့ဘာမှဖြစ်ပါဘူးတဆီစီးရတယ်ဘာလို့ရှက်မှာလဲနော်အချို့မိဘတွေကြတော့နည်းနည်းလေးဟိုအဖတ်မလုပ်ကြအောင်ပေါ့နော်ကိုကလိုက်ခေါ်နေလဲသူတို့ကအဖတ်မလုပ်ကြအောင်အဲ့လိုမျိုးကြီးရှိကြတော့မျိုးဖြစ်မှာသွားရတဲ့ကားတွေဆိုလို့ရှိရင်ပလေးမျိုးတစ်ဖက်တို့ဘာလို့သွားရတဲ့ကားတွေဆိုလို့ရှိရင်ညဘက်ကိုခွင့်ဆယ်လောက်မှပြီးတော့လေနည်းနည်းလေးကားကီလိုတက္ကစီခေါ်ရတာအရန်ခက်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျိုးအလုပ်တွေအရန်ကြိုးစားနေတာမေရကြတော့ဒါညီမရှူတင်သွားတယ်ဆိုလို့ရှိရင်တခါလေးကြာမနက်ညီမအခုရက်ပိုင်းဆိုလို့ရှိရင်နေ့တိုင်းမနက်9နာရီထားတယ်။ညဆို17ခွဲ12ခွဲလောက်မှအိမ်ပြန်ရသွားတယ်။အဲ့ဒါလည်းမမေကတဏီကုန်။ဒါညီမထားလို့ရှိရင်သူထားတယ်။ပုံချားရက်တွေဆိုလို့ရှိရင်ညီမမထားခင်ကသူချိုးထားနေရ။အဲ့တော့ဟိုလေမေရစိတ်ကန်းပြဆိုလို့ရှိရင်လည်းမေရအဲ့လိုတာသမီးကြီးရမ်းညာတော့လေ။ရပြမယ်လို့လို့ရရင်မပြအောင်ဒီနေ့ဒါငါနေလို့နောက်လိုက်ပေးရမယ်ဆိုပြီးတော့ပေါ့။အဲ့လိုဆိုတာမမေတို့ကတမီးပို့ပြီးတော့စူးစမ်းရမယ်ပြီးတော့ရှူတင်နေသွားတာလည်းနည်းတခါလေးကြလို့ရှိရင်ခတ်တော့လीနိုင်စင်းကြီးပါရှဲရကြလို့ရှိရင်ကြတော့ပြန်ရတယ်နည်းခတ်တော့ဒါကိုယ့်အကူပေါ့ကိုပိုင်ကားလေးဝင်တစည်းလောက်ဝင်နိုင်အောင်ပေါ့ပတ်စံစုပြီးစူးစမ်းနေပါတယ်မမေတော့ပေါ့အဓိကကတော့မမေကိုပြန်ပြီးတော့ကျေးဇူးပြန်တည်တက်ချင်တယ်ပေါ့ဟုတ်ဟိုတခါလေးကြလို့ရှိရင်တော့ဒီတငယ်ချင်းညရှူတင်ဒူတာတို့ပါတော့ဆိုလို့ရှိရင်တော့တငယ်ချင်းညလာကြိုးပေးရပေါ့နော်ဒါမဲ့လေဟိုကိုယ့်ကိုသွားရတာများတယ်များတဲ့ခါကျတော့ဒါအပြန်နေပါလေဆိုလို့ရှိရင်နိုင်စင်းနေပါလေရှိရရကြလို့ရှိရင်တော်တော်လေးပြန်လာခတ်တယ်ပြီးရင်ကျတော့အဲ့လိုမျိုးဖြစ်မှာသွားရတဲ့ကားတွေဆိုလို့ရှိရင်ပလေးမျိုးတစ်ဖက်တို့ဘာလို့သွားရတဲ့ကားတွေဆိုလို့ရှိရင်ညဘက်ကိုခွင့်ဆယ်လောက်မှပြီးတော့လေနည်းနည်းလေးကားကီလိုတက္ကစီခေါ်ရတာအရန်ခတ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျိုးအလုပ်တွေအရန်ကြိုးစားနေတာဒါကားလေးတစ်စီးပိုင်ဖို့တော့ကားလေးဒီမေတော့ကလေးကိုရဲ့အိမ်မက်လေးရရှိခဲ့ရတယ်ကားလေးတစ်စီးပိုင်ဖို့ကတော့ဟိုလေဒါညီမအတွက်လိုအပ်တယ်ဆိုတာအထက်မမေအတွက်ပေါ့နော်မမေကိုညီမအဲ့လိုကားကိုကားလေးကိုမောင်းမျိုးခရီးလိုက်ပို့ချင်တယ်ပြီးလို့ရှိရင်ဒါမမေနဲ့တူတူပေါ့နော်အမ်မမေသွားချင်တဲ့နေရာလေးပေါ့နော်မမေကဒါငငယ်အရင်တည်းကတမျိုးကိုကြတော့သူအနင်းနာခံပြီးတော့အဝဲဝဲပို့တော့မှသူ့တက်သူတော့မှသူအရင်နှမျောတယ်သူညီမတို့ကပဲအရင်အမြဲငငယ်ကသူတယောက်တည်းရှာရတာလည်းဖြစ်တော့တော့ကြောင့်မလို့လေအရင်ဥစားပေးရဲ့အဲ့တော့ကိုကြီးလာတဲ့အခါမှာမမေတို့ပြန်ပြီးတော့လုပ်ပေးရှင်တယ်ဖေကကြတော့မမေနဲ့ဖေဖေနဲ့ကဟိုဒါသဘောထားချင်းမတိုက်ဆိုင်လို့ဒါညီမတို့ငငယ်ရဲ့ကွဲဝါးပေါ့နော်အဲ့လိုမျိုးဟုတ် program family ပါရှင်မိသားစုဝင်ကတော့ဒါတမီးရဲ့မမရဲ့ပေါ့နော်နှစ်ယောက်ရှိရင်မမကကျတော့ចောင်းတက်တယ်တမီးကကျတော့ចောင်းလဲတက်တယ်ဒီအမှုပညာအလုပ်လဲလုပ်တယ်ပေါ့နော်တမီးလိုနှစ်ခုပေါ့နှစ်ခုတမီးကတွဲပြီးတော့လုပ်နေရဟိုမမေပြန်မနာအောင်ကြည့်ပြီးတော့ဒီခါလေးကြလို့ရှင်ဒီဟိုဝမ်းနဲ့မျက်ရည်လဲဝဲဘာလို့လဲဆိုတော့ဩဒီပေါ့နော်ဟိုဥမာငါဒါဒီချက်ပို့ပြီးတော့တော်ခင်းဒီချက်ပို့ပြီးတော့နေရာရခဲ့ရင်ဒီချက်ပို့ပြီးတော့ဒါအောင်မြင်တဲ့လူတရားဖြစ်ခဲ့လို့ရှိရင်အမေလည်းဒီလိုမျိုးရှူတင်နေပါလေသွားတဲ့ခါကြလို့ရှိရင်တော့မျက်နှာငယ်ကြမလို့တော့ပေါ့နော်ဘာဖြစ်ဖြစ်ရှူတင်တစ်ခုရောက်ပြီဆိုတော့လည်းရိုးတူတယ်ဆိုလို့ရှိရင်တော့မာဘယ်လိုပြောရမလဲအဲ့လိုအချို့မိဘတွေကတော့နည်းနည်းလေးဟိုအဖတ်မလုပ်ကြအောင်ပေါ့နော်ကိုကလိုက်ခေါ်နေလဲသူတို့ကအဖတ်မလုပ်ကြအောင်အဲ့လိုမျိုးရှိကြတော့ဟိုအောင်ငါသာနေရာတစ်ခုရောက်ခင်ငါသာအောင်မြင်ခဲ့ရင်ငါမိလေဒီလိုမျိုးနေရမှာမဟုတ်ဘူးပေါ့နော်အဲ့တော့မမေကိုဒီထက်ပို့ပြီးတော့ကောင်းတဲ့နေရာမှာထားခြင်းနဲ့အခုချိန်မှလည်းအခုမှခံစားရတာလည်းမဟုတ်ဘူးဒါအရင်ထဲကပေါ့နော်ဥမာကြောင်းသွားတာပါဆိုလို့အမေလည်းမလိုက်နိုင်အောင်ဖေလည်းမလိုက်နိုင်အမေကကျတော့ဒါသူ့ဟာသူ့ဒါညီမတို့အတော့ကိုသူအလုပ်လုပ်နေရတာဆိုတော့သူမလိုက်နိုင်ဘူးပေါ့ဒါကတော့ငငယ်လေးရပါပဲအဲ့လိုတငငယ်ချင်းနေရမိသားစုစုစုံလင်းနေလာတဲ့အခါတော့အဲ့လိုအဖေတွေမိတွေအရန်အချို့မိဘတွေဆိုလို့ရှိရင်အရန်ရိုးရယ်လीနော်အဲ့တော့အသက်ကြီးပြင်မဲ့လဲတာသမီးရှိမှလဲသူတို့ကအရန်ရိုးကြတယ်အဲ့လိုမိဘမျိုးမြင်လို့ရှိရင်အရန်ကြည်နူးရယ်ဒါခါလေးကြလို့ရှိရင်လဲဘယ်လိုပြောမလဲအဲ့လိုသူများရဲ့လိုမျိုးပေါ့မိဘစုစုံလင်းလင်းနဲ့ဟိုမိသားစုလေးတိုက်ဝန်းနေပေါ့နော်နေချင်နေရှင့်အော်ပင်မနဲ့ခိုက်တန်တော့ရှိရယ်ဝမ်းနဲ့ခိုက်တန်လည်းရှိရယ်ဒါမဲ့လေပင်မမယ်လေငါဒီအလုပ်ကိုဆက်မလုပ်တော့လွတ်လွတ်လိုက်မယ်ဆိုတဲ့အတွေးမျိုးတော့မရှိဘူးပေါ့နော်
ပင်မန်းနေလဲဘာမှမဖြစ်ဘူးငါကြိုးစားမယ်ငါခံနိုင်တယ်ငါမိအောင်မငါထပ်ပင်မန်းသေးတာပဲပေါ့နော်အဲ့တော့ငါလည်းပင်မန်းခံနိုင်တယ်ဆိုပြီးအဲ့လိုဆက်သွားတယ်ကားမရှိရကြတော့အဲ့လိုမျိုးပေါ့အနိုင်ဆင်းရှိရရက်တွေတော့တစ်ခါတည်းချင်ကြတော့အထုပ်ကအဲ့လိုမျိုး luggage တွေကနှလုံးအဲ့လိုတဲရတဲ့အခါမျိုးကြတော့လေလိုက်ပေးမဲ့ makeup sponsor တွေပါတယ်ဆိုရင်လည်းမရှိဘူးဆိုတော့ဒါကိုကူပဲ makeup တွေပါတယ်လဲဆိုတော့ကိုကူပဲပြင်တစ်ခါတည်းချင်မှပေါ့နော် makeup အမရည်နဲ့ပြင်ပြီးတော့ဖို့ shooting သွားတဲ့အခါမျိုးပြန်ကြရင်ကျတော့ကားမရှိဘူးဆိုတော့နည်းပြန်ရတာခက်ခဲတာပေါ့နော်တခါကြရင်တော့ဝမ်းနေဟောငါရမ်းပင်ပန်းတာပဲဒါမဲ့လည်းစိတ်ထဲမှာဒီထက်ပိုပြီးတော့စူးစမ်းရမယ်ဆိုရင်စိတ်ကတော့ဝမ်းတာပေါ့နော်ကားဝယ်ပြီးချင်းလည်းရပါတယ်တိတိခိုက်တဲ့နေရှိတာမရှက်ဘူးတစီစီကမရှက်ဘူးဘာလို့လဲဆိုတော့အဲ့လိုလေဟိုအချို့လူတွေဆိုရှိရဲ့ကိုကိုရိုင်းကကားတကယ်မရှိဘူးပဲဒါမဲ့ကားရှိရယ်ဆိုပြီးအဲ့လိုမျိုးတွေပြများကားရင်လည်းဟိတ်ဟန်ကြွားကြတဲ့သူတွေပါရှိရယ်ဒါမဲ့တကယ်ကရှက်မှာကြတော့အဲ့လိုလူတွေမှရှက်မှာလीနော်ကိုလိန်ထားတာယူသူများတိသွားလို့ရှိရင်လည်းအဲ့ဒါကြီးကရှက်စရာကြီးညီမတော့မရှက်ဘူးဒါကိုအရှိကိုရှိတိုင်းချပြထားရယ်ဒါကိုလည်းအကုန်လုံးကလက်ခံနိုင်ကြရယ်ပေါ့နော်အဲ့တော့ဟိုဒီမှာညီမတယောက်တည်းအဲ့လိုတစီစီရှက်စရာလို့ထင်တာမို့အကုန်လုံးလည်းတစီစီနေရတာပဲဆိုတော့လीအဲ့တော့ဘာမှဖြစ်ပါဘူးတစီစီရတယ်ဘာလို့ရှက်မှာလဲနော်ကားဝယ်နိုင်ဖို့အတွက်ကိုအလုပ်တွေစူးစမ်းနေပါတယ်ကားကိုအဲ့လိုလေးအဲ့လိုတလောက်ဘလောက်ဘလောက်ဆိုရလို့အရေးကြဝယ်ရတာမျိုးရှိရဲ့ဆိုတော့အဲ့ဒါလေးကိုတော့အတက်နိုင်ဆုံးပေါ့နော်ဒါအဲ့လိုမျိုးလေးဝယ်မယ်လို့တော့စဉ်းစားထားရှင်ဟုတ်စူးစမ်းနေစေစူးစမ်းနေစေကားလေးတော့ရင်ဝယ်မယ်ပေါ့ကားဝယ်ပြီးရင်တော့အိမ်ဝယ်မယ်လို့စဉ်းစားထားအိမ်ဝယ်ပြီးရင်တော့အလုပ်လုပ်လို့ရတဲ့ပတ်စံလေးကိုစုပြီးတော့ဒါအမေကိုကဘာပခိုင်းမယ်အဲ့ခါကျရင်အမေလည်းအမေကိုလည်းယူရီနောက်ကိုမလိုက်ခိုင်းတော့သူလည်းနားသိမိဆိုတော့လေအဲ့ခါကျရင်ကိုကပတ်စံလေးရှာမယ်ပြီးအမေကိုခီးပတ်ဖို့မယ်